ဒီရမြန်မာနယ်စပ်ချင်းမျိုးသားတအူ CNF ဌာနချုပ်အနာကရွာရရကိုဧပြီလ29ရက်နေ့မှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့တာကြောင့်ចောင်းဆရာမတအူနဲ့အမျိုးသားတအူတိတ်ဆုံးပြီးကလေးနှစ်ဦးဒဏ်ရာအပြင်းထန်ရရှိခဲ့ပါတယ်။ချင်းပြည်နယ်ထန်လန်မြို့နယ်အတွင်းမှာတရှိပြီး CNF ဌာနချုပ်နဲ့6မိုင်လောက်ပဲဝေးတဲ့တလန်လုံးရွာကိုစစ်ကောင်စီတပ်ကဧပြီလ29ရက်နေ့ညနေ3နာရီခွဲဝန်းကျင်မှာချက်လျင်နဲ့ဘုံကျဲတိုက်ခတ်ခဲ့တာပါ။ဟုတ်ကဲ့3နာရီ40 3နာရီ30ခန့်မှာချက်ဖိုက်တာလာတော့တယ်အာရွာထဲမှာရွာလေတဲမှာဘုံတစ်ချင်းခြားတယ်အဲ့ဒီမှာကျောင်းဆရာမတစ်ယောက်နဲ့ဟိုလူကြီးတစ်ယောက်တော့တည်သွားတယ်ခွန်ဆန်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အာနာဖီဆိုင်လှုပ်ရှားမှု CDM မှာပါဝင်ထားတဲ့အသက်54နှစ်အရွယ်ကျောင်းဆရာမဒေါ်နီဒိန်နဲ့အသက်48နှစ်အရွယ်ဒေသခံရွာသားဦးဟရန်ကျဲအိုတို့တည်ဆုံးခဲ့ပြီးညာတွင်ချင်းမြေမြုပ်တကြိုခဲ့တယ်လို့ရွာကနေစီကနေသိရပါဗျ။ဘုံကျတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရသူ9ဦးရှိပြီးအသက်9နှစ်နဲ့17နှစ်အရွယ်ကလေး2ဦးဟာဒဏ်ရာပြင်းထန်တယ်လို့ CNN ရဲ့သတင်းထုတ်ပြန်ရေး Facebook စာမျက်နှာဖြစ်တဲ့ Channel Information Center ကမနေ့ညပိုင်းမှာထုတ်ပြန်ထားပါဗျ။စစ်ကောင်စီလက်ထက်ရဲ့ဘုံကျတိုက်ခိုက်မှုကြောင့်တလန်လိုရွာကအဆောက်အဦ30ကျော်ထိခိုက်ကျဆင်းခဲ့ရပါဗျ။အခုလိုလေကြောင်းကနေတိုက်ခိုက်မခံရမီဟာကားနဲ့ထန်လန်ဂျာကတိမြင့်လွင်ပြင်မှာရှိတဲ့စစ်ကောင်စီယာယီတက်စကန်3ဦးတဲကတိမြကူတကားနာကစကန်တစ်ခုကို CNN ကသိမ်းယူနိုင်ခဲ့ပါတယ်။ဒါကြောင့်စစ်တပ်က CNN ဌာနချုပ်အနားမှာရှိတဲ့ရွာကိုအကြောင်းမဲ့ဘုံကျက်တာဖြစ်တယ်လို့ CNN ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။စစ်တပ်နဲ့လူရဲကတော့ကျွန်တော်အထင်အတိုင်းမှာဒီလူကအစာမချွေးမချံပဲနဲ့အဲ့ဒါလိုတင်းတင်းကြောင်ကြောင်စင်တဲ့သူကရေးဆက်လောက်တာပါပဲ။ဒါကတော့သူကကြံဖက်စီရဆိုမှုကိုကြောင်ကြောင်တင်းကျူးလွန်တာပါပဲ။အဲ့ဒါကနေရာတိုင်းမှာသူကလုပ်နေပါစကန်တိုင်းတိုက်ပွဲဖြစ်ပွားရာတိမြေကူတရားနဲ့ဘုံကျဲခံရတဲ့တနန်လိုရွာဟာမိုင်30လောက်ကွာဝေးနေတာပါဆက်သွယ်ရေးရာအချက်ကြကြတဲ့တိမြေကူတရားကို CNN နဲ့ချင်းဒေတာကာကွယ်ရေးပူးပေါင်းဖွဲ့တွေက2022ခုနှစ်အောက်တိုဘာလကွန်ပိုင်းမှာမိုင်ခွဲဖြက်စီးပြီးတဲ့နောက်စစ်တပ်ကဟာခါနဲ့ထန်လန်ဂျာကယာယီစကန်3ခုကိုချထားခဲ့တာဖြစ်ပါတယ်မနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်အင်အား20လောက်ရှိတဲ့တိမြေကူတရားနာကစကန်ကို CNN နဲ့ချင်းဒေတာကာကွယ်ရေးဖွဲ့တွေကတိုက်ယူနိုင်ခဲ့ပြီးတဲ့နောက်လက်နက်ခဲယံတချို့ကိုတင်စီနိုင်ခဲ့ပါတယ်ချင်းပြည်နယ်အတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်စခန်းတွေတိုက်ခိုက်ခံရပြီးထိခိုက်မှုတွေများတဲ့အချိန်တိုင်းစစ်တပ်ကအရသာတွေနေထိုင်ရာကျွာတွေကိုပိတ်မထားပြီးလေကြောင်းကနေဘုံကျဲတိုက်ခိုက်တွေရှိပါတယ်။ဧပြီလဆက်ပိုင်းကလည်းဖလန်းမြို့နယ်ဘာစကန်ကိုချင်းမျိုးသားကာကွယ်တပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ပြီးတဲ့နောက်နိုင်ပိုင်းကြာမှာပဲဝေဘူးလာရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရသာ9ဦးသေဆုံးခဲ့ရပါတယ်။ချင်းပြည်နယ်အတွင်းမှာမတ်လကွန်ပိုင်းကနေဧပြီလကွန်ပိုင်းအထိတလတာကာရအတွင်းစစ်ကောင်စီကရွာ3ရွာကိုလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်ကလေးငယ်၄ဦးပါဝင်အရသာ22ဦးတည်ဆုံးခဲ့ရပါတယ်စစ်ကောင်စီက CNN ဌာနချုပ်ကိုလည်းအခုနှစ်ဇန်နဝါရီလ10ရက်နေ့ကဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက် CNN တပ်ဖွဲ့ဝင်5ဦးတည်ဆုံးခဲ့ပါတယ်ခင်ဗျာ